price to performance အရ Xiaomi တို့ Redmi တို့အကောင်းဆုံးရှင်းလာနိုင်တယ်လို့ပြောလို့ရတယ် Infinix Mobile အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ User Review Tech Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်လုတ်ပေးမယ်လို့ပြောထားတဲ့ဗီဒီယိုလေးတစ်ခုရှိတယ်ပေါ့နော်ဆိုတော့လုတ်ပေးမယ်ဆိုတာအထက်ကိုလုတ်ပေးခြင်းလို့လုတ်ပေးမယ်ဆိုပြီးတော့ပြောထားတဲ့ဗီဒီယိုလို့ပြောလို့ရှိရင်တော့ပို့ပြီးတော့မှန်လိုက်မယ်ပေါ့နော်ဘာလဲဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့မှာတော့ Infinix Mobile အကြောင်းလေးကိုနည်းနည်းလေးတိမိခေါင်းမိပုံစံမျိုးလေးပြောပြမယ်ပေါ့နော်ဆိုတော့ဒေါကူမန့်ထရီတစ်ခုလုံးကျွန်တော်ကုမ္ပဏီ ဒီ price to performance ဈေးကွက်မှာဆိုလို့ရှိရင်ရှောင်းမီတို့ရက်မီတို့နဲ့ဒန်းတူအကောင်းဆုံးရှင်ဖိုက်နိုင်တဲ့မိုဘိုင်းဆိုပြီးတော့ကျွန်တော်သတ်မှတ်ထားလဲဆိုတဲ့အကြောင်းလေးကိုနည်းနည်းလေးရှင်းပြချင်တာလေးဖြစ်တယ်ပေါ့နော်စပြောရမယ်ဆိုတော့ Infinix Mobile ကိုကျွန်တော်တို့ 2013 မှာစပြီးတော့တီထောင်ခဲ့တယ်လို့တော့ကျွန်တော်ဖတ်ထားရတယ် transition company ကနေပြီးတော့ transition company လို့ထွက်လာတာမသိဘူးပေါ့နော်အဲ့ဒီ holding ကနေပြီးတော့သူတို့က ဒီထောင်နယ်ဆိုပြီးတော့ကျွန်တော်တည်ထားရတယ်ဟက်ကွာတာအနေနဲ့ပေါ့နော်ချိုင်းနာမှာပဲဘေ့စ်လုပ်တဲ့ချိုင်းနာကုမ္ပဏီပေါ့နော်ဆိုတော့တရုတ်ကုမ္ပဏီပေါ့ဆိုတော့အဲ့ဒီအချိန်လေးကစပြီးတော့သူတို့တေချာလေးကိုလှုပ်လာခဲ့တယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာစပြီးတော့ official global အနေနဲ့ဝင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ China အလုံးတွေလိုမျိုးပေါ့နော်အဲ့လိုမျိုး Google မရတာတို့ကြော်ခွာပြီးထည့်ရတာတို့ဒါမျိုးတွေတော့မရှိဘူးသူကဖုန်းဖွင့်လိုက်တာတခါတည်းတမ်းပြီးတော့ Google ရရတယ်ပေါ့နော်ဒါလေးကလည်းတော်တော်လေးကိုစိတ်ချမ်းသာဖို့ကောင်းပြီးတော့အစဉ်ပြေတဲ့အချက်ချက်တွေမှာထည့်လို့ရရတယ်ပေါ့နော်အမျိုးနဲ့မြောင်ပြောရမယ်ဆိုလို့ရှိရင်တော့ဗျာကျွန်တော်တို့ဒီတိုင်း Google မပါတဲ့ဖုန်းလုံးကိုဝယ်ပြီးတော့လူကြီးမိဘတွေကိုကြော့မယ်ပဲထားပါတော့လူကြီးမိဘတွေဝယ်ပေးမယ်ကြော့မယ်ဆိုလို့ရှိရင် Google မပါလို့ရှိရင်တော်တော်လေးကိုအဆင်မပြေဘူးပေါ့နော်ကျွန်တော်အနေနဲ့ကြော်ခွာပြီးထည့်ရတာရှိတယ်ဥမာဂူဂယ်ကအဆင်မပြေလို့ထွက်သွားခဲ့သည်ရှိတော့ကိုကဥမာဒီလူကြီးသူမတွေနဲ့ကိုကအနီးကမနေတဲ့သူဆိုလို့ရှိရင်ကျွန်တော်အနေနဲ့ကသွားပြီးတော့လုပ်ပေးဖို့ကခက်တယ်ပေါ့နော်လူကြီးတွေကိုကျွန်တော်ကသွားပြီးတော့ဟာဒီလိုလေးထည့်လိုက်ပါလားတို့လူမျိုးလုပ်လိုက်ပါလားတို့အဲ့လိုမျိုးပြောဖို့ကြတော့လေလူကြီ
solution ဒီ buy and ဘာမှ အပြစ် ပြော စရာ မလို ပဲ ਨੇ အဆင် ပြေ တာ ကို ကျွန်တော် တို့ တွေ့ ရ တယ် အဲကြောင့် မလို့ ကျွန်တော် တို့ က အများ တော့ ပြင် တော့ okay ဒါ Xiaomi တို့ Redmi တို့ မ ရွေး ခြင်း solution လဲ Infinix ကို ရွေး လို့ ရ တယ် ဆို ပြီး တော့ ကျွန်တော် တို့ ကအကြံဉာဏ် ပေး ပြီးတော့ recommend ပေး ခဲ့ တာ လို့ ပြော လို့ ရှင် တော့ ပို့ ပြီးတော့ မှန် တာ ပေါ့ နော် ဒါမှလည်း OS က တော့ အရင် ကြီး တော့ အဆင် မ ပြေ သေး ဘူး တပြေး ပြေး တော့ တို့ develop လုပ် လာ ပြီး ဝါ လို့ ရှင် တော့ ဒီ software ဘိုင်း မှာ တေချာ GPU စိုက် လာ မယ် ဆိုရင် တော့ ဒီ ထက် ပို့ ပြီးတော့ ကောင်း လာ ဖို့ တော့ ရှိ တယ် ပြီးရဆိုလို့ရှိရင်တော့နောက်ထပ်တစ်ခုဘာအသိအမပြေသေးဘူးလဲဆိုလို့ရှိရင်တော့တချို့ကြို့တော့တိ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 လေးပေါ့နော်ဥပမာ Pro ပဲပါနေတာမျိုးလေးတွေပြီးလို့ရှိရင် Big Quality ဘိုင်းမှာနည်းနည်းလေး lower ချက်တချို့နေရာလေးတွေမှာရှိနေတာမျိုးလေးတွေပေါ့နော်ဒါမျိုးလေးတွေကတော့ကျွန်တော်တို့တွေ့နေရသေးတယ်ဒါပေမဲ့ကျွန်တော်တို့ကဒီ impressive ဖြစ်တယ်ဆိုတဲ့အပိုင်းထဲမှာကဒီ Infinix ရဲ့ Note 30 Pro နောက်ပိုင်းမှာနောက်
DJ dan mabya, belum mampu cina yang tenar eh curve display tombiara muri, anak pakai ego leda tebira muri ya. Di Infinix boleh macam orang lupa bawa tu di, kalau muntu gaya eh apa ini lupa solution apa bila mana ini mana. Ada mula macam orang di impress dorali lupa mili eh, Infinix dia dorali dia recommend low mili lupa macam orang bila jenah mana. Bila Xiaomi dia ram mili ni, same resolution le, hodai. Xiaomi run media performance mara pujian ni, price tu performance mara pujau ni dah le, gumam hobi. Sebenarnya Xiaomi run media sura demi opsi lain kaum ni pada tuan orang awak di bawah mara tua video di Xiaomi run media tuan siapa muzur amalui ubah nak dah rukade. Tapi me tu tu dengan tu ni dah tu ni bah siapa yang lawan ini asal tuan orang ni terasa le siapa Infinix special ro, tenen. Jono dah ro, jono ye personal preference, jono dia outhe use aja, bano. Lurain, jono mute ni mana leh teme, jono ni teme yang kau lurai le, si kaum si leh me, bano. Dah me jono tu baca aja le, jono apa biara. Jom lu, jono guna way mana solusian, hobi di Xiaomi Redmi le, tungjung solusian, jono ni ni recommend miasung bebe dah ro, Infinix phone ni pilih lu, biar jenah, bano. Jom lu le jono luka Infinix phone ni solusian, di cari change bebe dah, nampai mana solusian, dah jono cini le viewer senpiang lu. Tiga sen video review le lebih dah le leh sih deh, mana? So, ada nasi dah ibuah mesuruh sih, no? Jono gucai mah, TikTok gula biar video ramu leh sih deh. Jom lu TikTok leh le follow mula wah dia usuruh sih, no? Follow lu tapi ba, jono ye di YouTube channel leh le, dah tau show bana, di mula le senjama biar jine lu yang lu subscribe lu tapi ba, bilu sih di follow lu tapi ba, no? Bilu sih le di nuri beli le nai video pun tapi ba, ramah be video le tala usuruh sih, kuah yang song ji video. Macam mana leh sih resolution? Yang tuan komen pun macam yo, melu ya mah, bano. Jom lu, jisu berat udah ucin zaman jisu mian itu mana? Filipa, jono video jisu resolution, no VPN leh kan video jisu bodoh macam dah kan zaman. Jisu berat udah ucin zaman leh jisu mian itu mana? Jono channel leh ucin dalam resolution, like dan subscribe button ni berkunjung berbah. Jono nauta video tu kujama, jangan senang jarak bano.